ကျွန်တော်တို့မှာခွဲကြမှုကန့်တတ်မှုလက်ရှိတော့ကြုံတွေ့နေရတဲ့အခြေအနေဖြစ်နေတယ်။အဲဒါကြောင့်မလို့ဒီကိစ္စတွေကလည်းအခုချိန်ထိတော့ကျွန်တော်တို့မှာခွဲကြမှုကန့်တတ်မှုလက်ရှိတော့ကြုံတွေ့နေရတဲ့အခြေအနေဖြစ်နေတယ်။အဲဒါမလို့ဒီကိစ္စတွေကလည်းအခုခြားတော့ခြားတော့အမျိုးသမီးဖွဲ့တွေဒီအမျိုးသမီးတွေနဲ့ပတ်သက်ပြီးလုပ်နေရဆောင်ရွက်နေတာရှိပါတယ်။အားလုံးကတော့ကျွန်တော်တို့တွေဒီထက်ပို